ချွေဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း69တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ဆိုပြီးတော့မိမိဘဝမှာကောက်ခဲ့တာတွေလည်းရှိတယ်ဖြောင့်ခဲ့တာတွေလည်းရှိတယ်မတိနားမလဲလို့ကောက်တဲ့လမ်းလျှောက်ခဲ့တာတွေရှိတာပေါ့လေအတိတရားလေးဝင်လာလို့ဖြောင့်မြောင်လေးသွားခဲ့တာတွေလည်းရှိတာပေါ့အဲဘဝဖြောင့်ကြောင်တစ်စီတစ်ဆောင်ဆိုပြီးတော့ဟိုမှားခဲ့ရင်လည်းမှားခဲ့တဲ့အကြောင်းပြောတာပေါ့လေမှန်ရင်လည်းမှန်ခဲ့တဲ့အကြောင်းကောင်းရင်လည်းကောင်းခဲ့တဲ့အကြောင်းဆိုရင်လည်းဆိုခဲ့တဲ့အကြောင်းပြောတာအကိုပြောပြတာလေးတွေအကြောင်းပြုပြီးတော့ကိုညီကိုမောင်နှမဆွေမျိုးသားချင်းကိုရကိုရွာကိုမျိုးကိုပန်ဝန်းကျင်အတိုင်းဝိုင်းဒီအကြောင်းလေးတွေသိပြီးတော့အဲကောက်ရင်လည်းဖြောင်းအောင်ကြိုးစားဖို့ဖြောင်းရင်လည်းဖြောင်းအောင်ဆက်လျှောက်ဖို့ဒါလေးတွေပြောပြီးဖြစ်တာပါမှန်ဘလူဆိုတာကတော့ကောင်းတာလေလုံမိမှာမကောင်းတာလည်းလုံမိမှာဒီမကောင်းတာလုတ်တဲ့အခိုက်မှာဟိုမကောင်းမှုဆိုတာကလည်းပဲလူတို့ထဲမှာနေလူတွေကသတ်မှတ်တာပေါ့ဒါဆိုမကောင်းအဲဒီလိုလဲလူသတ်မှတ်လို့မကောင်းတာတွေရှိတယ်အဲဘာသာရေးရှိပြီဆိုရင်ဘာသာရေးကဒါမကောင်းမှုလို့သတ်မှတ်တာလည်းရှိတယ်ဘာသာလည်းဘာသာအမျိုးမျိုးရှိတယ်ဘာသာရေးမကောင်းမှုလည်းသတ်မှတ်တယ်ကုလူအတိုင်းဝိုင်းပတ်ဝန်းကျင်ကလည်းမကောင်းမှုလို့သတ်မှတ်တယ်အဲ့ဒါလိုပဲဘာသာရေးကကောင်းတယ်လို့လည်းသတ်မှတ်တယ်လူအတိုင်းဝိုင်းပတ်ဝန်းကျင်ကကောင်းတယ်လို့လည်းသတ်မှတ်တယ်အဲ့ဒါလေးတွေရှိတတ်တာပေါ့လေဟိုဘာသာရေးကမကောင်းမှုလို့သတ်မှတ်ပြီးလူအတိုင်းဝိုင်းကြတော့ကောင်းတယ်လို့လို့ဘာသာရေးကကောင်းတယ်လို့သတ်မှတ်ပြီးလူအတိုင်းဝိုင်းကြတော့မကောင်းတယ်လို့လို့အဲ့ဒီရှုပ်ထွေးစရာနားလည်ဖို့ခက်တာတွေတော့ဒီမှာတော့မပြောတော့ဘူးလေအများမကောင်းဘူးလို့သတ်မှတ်တာတွေကိုအရိကထားပြီးကလေးသူငယ်ဘဝကလှုပ်ခဲ့ခိုင်ခဲ့ပြောခဲ့ဆိုခဲ့တာလေးတွေကိုပြန်ပြောမိတာပြန်တွေးမိနေတာပြန်ပေါ်လာတာပေါ့လေမင်းကတော့လူဆိုတာကကောင်းတာလည်းလုံမိမှာပဲမကောင်းတာလည်းလုံမိမှာပဲပန်ဝန်းကျင်ကလက်ခံတာလည်းလုံမိမှာပဲလက်မခံတာလည်းလုံမိမှာအဲပန်ဝန်းကျင်ကလက်မခံတာမျိုးကြတော့ပန်ဝန်းကျင်မသိအောင်လုပ်ကြတာဒီလည်းများတာပါပန်ဝန်းကျင်ကလက်ခံနေကောင်းတယ်လို့လက်ခံနေဆိုတာမျိုးကြတော့လူရှိသူရှိလည်းလုံတတ်ကြတာအဲဒါကပန်ဝန်းကျင်ဆိုတဲ့စကားလုံးအကြီးကြီးနဲ့ပြောလို့တာအယူဟဲကစကားပြောတယ်ကလေးတငယ်တွေကကလေးအမြင်နဲ့ကလေးအလုပ်လုပ်ကြမှာပဲကစားကြမှာပဲဆော့ကြမှာလူကြီးကြတော့မကောင်းဘူးလို့သတ်မှတ်ခြင်းသတ်မှတ်ကြတာအဲ့အဲ့လိုလေးတွေလည်းရှိတတ်တယ်အမှန်ကတော့လူစိတ်ကိုဒီတိုင်းလွတ်ထားကြည့်လိုက်ကလေးကလေးလို့နေမှာလူကြီးဖြစ်မှလူကြီးလို့နေမှာလူရွယ်လူရွယ်လို့နေမှာပဲလူကြီးဖြစ်မှလူကြီးလို့နေမှာဒါသူ့အရွယ်သူ့အချိန်နဲ့သူ့အချိန်ခါနဲ့အဲ့လိုလေးတွေစိတ်ကရှိတတ်ကြတာဘာလို့ဒီစကားတွေနိဒန်းပြိုးနေရတာလဲဆိုရင်ဖုံဖုံနေရတာတော့ယောအခုကျမှရက်ွက်ဆိုတာဖြစ်မြို့နယ်နမိတ်ဧရိယာတွေထဲလိုက်တော့မှရက်ွက်ဆိုတာဖြစ်တာအရင်ကသောတာပန်ယောပဲသောတာပန်တိုင်းနေအခုတော့သောတာပန်ရက်ွက်ဖြစ်သွားစကိုင်းတောင်ယူစကိုင်းမြို့စကိုင်းတောင်ယူကတောတာပန်ရက်ပေါ့လေယောဆိုတဲ့တိတဲ့အတိုင်းလေးလံဖုံထူအဲ့အရှိဘက်မှာလည်းဖုံလေးလံရှိတယ်အဲ့ကျောဘက်မြေကန်းနာမှာလည်းလေးလံရှိတယ်အရင်ရှိတာပါခုတော့မရှိတော့ငယ်တုန်းကရှိခဲ့တယ်အဲ့လိုဖုံတော့ထဲမှာနေရတဲ့ကလေးတွေအဲ့ကလေးအွယ်တုန်းကကလေးသဘာဝပေါ့ခုလိုကြောင်းပိတ်ပြီဆိုဘာလုပ်တယ်လဲခုလိုကြောင်းပိတ်တာမှမဟုတ်ပါဘူးစနေတနင်္ဂနွေကြောင်းပိတ်ရင်ဘာလုပ်တယ်လဲထို့လိုရက်ရှိပြင်ရင်တော့ဘာပြောကောင်းလဲပြောကြတာပေါ့ကလေးတွေပေါ့
ဒါကကလေးလို့ပြောပြီးမေထင်းနေငါးတန်း6တန်းကလေးကမြင်းလာတာဒီကစားနီးကို9တန်း10တန်းတော့ကလည်းမြင်းလာအခုတန်း10တန်းလောက်ကြတော့ကုကုတိုင်းကစားလာဘာလို့တဲ့ကစားနီးလဲဆိုတော့ခေါင်းပန်းလန်တဲ့ကစားနီးအာဖုံမုံငယ်တော့ကဖဲရိုက်တတ်တယ်မသိမင်းနဲ့တတ်တယ်ဒါဒီလည်းပြောခဲ့ပြီအကစားနီးတွေကတော့ဖုံမုံတို့မိသားစုလို့ပြောရမှာပေါ့ဖုံမုံတို့ရွာမှာတော့ဖုံမုံတို့မိသားစုတွေနှစ်အိမ်တောင်ပေါ့လေတအိမ်နဲ့စုနေကြတဲ့မိသားစုတွေကအခင်အမြင်လေးရှိတယ်ပြောမလားဘလို့ပြောမလဲမသိသီးသီးတန်းတန်းလေးတော့ဖြစ်တာပေါ့လေကျန်တဲ့ညီကောင်မတော်မအတိုင်းဝိုင်းနေတယ်ဒီလိုနေရာဒီចောင်းပိတ်ပြီးဆိုရင်အညာနေပူတော့အိမ်အပြင်ပေးမထွက်ကျွေအံကျွေ6လုံးပေါ့လေကလန်ကလန်နဲ့လောက်တဲ့ကျွေအံကစားကြလေးဘက်ခုံလေးတွေနဲ့လေကျွေအကွက်လေးတွေအဲလက်တော့ခုံလေးထားပေးတယ်အိမ်မှာကစားကြတယ်ညီကိုလေးနေဘူးလည်းမထွက်ဘူးကျမယေရှုတောင်းလို့ပြောတာပေါ့ပတ်စံကြီးရဲ့လို့တော့မဟုတ်ပါဘူးအဖေဒါပေမဲ့ကစားတယ်ကစားတယ်ဆိုတာကတော့ကစားရင်နည်းနည်းပါပါတော့ပတ်စံကြီးပါမှငါးပြားကြီးဆယ်ပြားကြီးပါမှပဲဟိုစားပါတယ်ထမင်းဟင်းလို့ဖြစ်နေတာအရသာရှိတယ်ထင်ရအခုဒီဟာကျတော့အိမ်ကခွင့်မပြုဘူးအိမ်ကဘေးမကစားပတ်စံခေါင်းပန်းလာပစံခုံးပန်းလန်တဲ့ကစားနေအဲဒီဘက်ကအဲ့ဒီခုံးပန်းလန်တဲ့ကစားနေတုန်းကတော့ဗာလီကူဘူကျော်တို့အခုနေတဲ့ဝင်းဟာဗာလီကူဦးညွန့်မောင်တို့ဗာလီကူညွန့်မောင်တို့နေတဲ့ဝင်းအဲ့ဒီဝင်းမှာကစားရင်အိမ်ကမြင်နေရတော့ဟိုးပဲကြော်ပြီးတော့ကြီးတော့မြတ်ကြီးတို့အိမ်ဝင်းမှာတော့ကစားကြစိတ်ထဲမှာတော့နည်းနည်းရှိတယ်အင်းကဒါဒီပေးကစားတယ်လက်တော့ခုံတို့ကျွေအန်းတို့လူကြီးတွေရှေ့မှာပဲနောက်ဆုံးကက်လဲဆွဲတယ်သုံးပုံလဲဆွဲတယ်လူကြီးတွေလည်းကစားကိုယ်လည်းကစားပေါ့ကလေးကလေးဝိုင်းလူကြီးအပြော့ပါပဲအဲ့လိုမျိုးနေကြဒီဟာကျတော့လူကြီးတွေမသိအောင်လောက်ရကလေးကစိတ်ထဲမှာတော့တခုခုထင်းလာပေါ့ဒါလူကြီးတွေမကြိုက်ဘူးဖြစ်မယ်လူကြီးတွေသဘောမကျဘူးဖြစ်မယ်ဘာလို့တုံးဆိုတော့ပတ်စံကောင်းပန်းလာရွာတွေမှာတော့ရှိပါတယ်မြို့မှာတော့မရှိတော့ပါဘူးအဲပတ်စံကောင်းပန်းလာတော့လန်ရတာဒီလိုဝါဒုတ်ကလေးတွေနောက်ကြတော့ဘဲဒုတ်ပြအကျောက်ဝါပြားလေးတွေမရှာတော့ဝါပြားလေးတွေနဲ့လန်ရတာနောက်ကြတော့ဝါပြားမရှာတော့လက်နှချောင်းပေါ်ပဲပတ်စံတင်ပြီးဒီလိုလန်ရတာနောက်ကြတော့လက်တစ်ချောင်းပေါ်ပဲပတ်စံတင်ပြီးလန်ရတာဒါတော့ကစားတဲ့သူချင်းသဘောတူရင်ပြီးတာပါ။အေးဖုံမုံတို့ရွာကိုအပြစ်ပြောတာရမဟုတ်ဘူး။ရွာမှာလည်းအဲ့လိုလေးတွေနေ့ဆိုလည်းနေ့ကစားဝိုင်းလေးရှိတယ်၊သူနေ့နဲ့သူညဆိုလည်းညကစားဝိုင်းရှိတယ်။စီမွေးကွက်ကလုံးကလုံးနဲ့ဟိုအန်စာတုံးခလောက်တာ။မိကွက်ကြီးထုံးလို့ဂုံဦးငွေခဲတို့အဲ့တုန်းကတော့ဂုံငွေခဲပေါ့။နောက်ကျမှဒါကြုံရင်ပြောပါဦးမယ်ဒီခေါင်းပန်းလန်တာလေးပြောချင်တာ။ရွာမှာနေရလို့ခေါင်းပန်းလန်တာရှိတာ။မျိုးမှာပဲရှိမှာအဲ့ဒီခေတ်ကမလို့ခေါင်းမလန်တာနဲ့ကလေးတွေစိတ်ဖြေရတာပေါ့ကစားတဲ့သူတွေဖြေရတာပေါ့ဒီလိုဂိမ်းနေမှာမရှိပဲဒါဒုက္ခဒုက္ခသူ့အခြေအနေနည်းနော်လူဆိုတာကလည်းလွတ်တက်ကြတယ်ဖြစ်တက်ကြတယ်စိတ်ကလွတ်လိုက်တာနဲ့တည်းဗျာရင်နေဟိုပပသမိန်ရမတိမနောလို့စာလို့ပြောတော့ပုထုဇဉ်ရဲ့စိတ်ဆိုတာအသိဉာဏ်ဘုဒ္ဓတနေတဲ့သူတွေရဲ့စိတ်ဆိုတာအမြင်ကျင်းတဲ့သူတွေရဲ့စိတ်ဆိုတာမဟုတ်တာပဲတည်းလှုပ်ချင်냐မဟုတ်တဲ့ဘက်ကြတော့ပြောစရာမလိုအလိုလိုကိုဟိုအဆင်းဘိန်းတက်လိုက်တယ်လို့ကိုဆိုသွားတယ်အဲ့တော့ဘုံဘုံတို့ဒီကစားနီးလေးကိုအလုံးကစားတတ်ပါတယ်မကစားတတ်တဲ့သူတွေကြတော့ဒါနားထောင်ပြီးပြင်းရင်ပြင်းနေပါကစားကြတယ်ခေါင်းပန်းလန်ပန်းကြရင်ရှုံးတော့ပန်းပေးပါတယ်ပန်းပေးပါတယ်ဆိုတာအဲ့ဒါလိုမျိုးလေပန်းကြရင်ရှုံးတယ်ခေါင်းကြရင်စားဖုံမုံတို့ချင်းသိကျက်စီတွေငါးမူစီတွေအဲ့လိုတွေဖုံမုံတို့ခက်ကအကျွေစီလေးတွေအပေါ့စီအလေးစီရှိတာများသောအားဖြင့်လောက်ကြတာကတော့ကျက်စီတော့တိတ်မရှိဘူးကငါးမူစီတို့တမတ်စီတို့နဲ့လောက်ကြတာများကိုပ္ပစံနေကိုမှတ်ပြီးတော့အပေါ့စီကြတော့မသေးကြဘူးတွေလေတိုက်တာနဲ့ဗာနဲ့ကြိုက်တယ်လို့ဖြစ်
ဟုတ်တော့ဟုတ်တယ်ပုထုဇဉ်ရဲ့စိတ်ဟာမကောင်းတာမှမွေ့လျော်တယ်ဆိုတဲ့ဖယားဟောဟာဖယားဟောမလို့ကြီးညိုယုံကြည်တာတပိုင်းကိုတွေးခဲ့ကြုံခဲ့ရလို့ကိုပဲလူကြီးတွေဓာရီကစားနေစိတ်မဝင်စားပဲနေပါလားဆိုမရဘူးစိတ်ဝင်စားတာဘာလို့ပူဖန်းစားသွားတော့ဆိုတော့ဒီပတ်စံအနိုင်အရှုံးကလည်းဖန်းစားသွားတာလူပတ်စံအနိုင်အရှုံးကလည်းဖန်းစားသွားတယ်နောက်ပြီးတော့ကိုရှိတဲ့ပတ်စံနဲ့ကိုကဆယ်ပြားသီးလို့ဆယ်ပြားသီးမဆီလို့မဆီကျက်စီလို့ကျက်စီကိုပတ်စံနဲ့ကိုဒီကလန်လို့ရတယ်လीနောက်ပြီးတော့လန်တဲ့နေရာမှာလည်းပဲကိုကျွမ်းကျင်တဲ့ပုံမူတည်တာတချို့ဆိုအန်းစရာကောင်းတာ၅ယောက်ကစားရင်၅စီကိုဝချမ်းပြနဲ့လို့၆ယောက်ကစားရင်၆စီ၆စီလုံးခေါင်းကြအောင်လုံးနိုင်တယ်ဟာတော်လိုက်တာအဲဖုံမုံကလည်းပဲအလုပ်တစ်ခုလုပ်ရင်တော့ဟိုပြီးပြီးတော့လုပ်တယ်ဆိုတာရှားပါလေတိတိချာချာခယူတစိုက်လုတ်တက်တာများတော့ဒီပတ်စံခေါင်းပန်းလာသူများတွေလန်တာဘယ်ရမလဲကိုယ်အိမ်ကြတော့လည်းပဲဆယ်ပြားစီလေးနဲ့လန်လန်ကြည့်ဟာဆယ်ပြားစီက၄တောင်ဆိုမကောင်းပါဘူးမက်စီလေးနဲ့၆တောင်အမစီလေးနဲ့ချောင်းတော့နောက်ကြတော့အာဒိတ်တောင်းနေရဟာထောက်လိုက်တာနဲ့တမျိုးဖြစ်ပါတယ်ဆိုရင်ငါးမူစီလေးနဲ့အဝိုင်းကျက်စီနဲ့အဝိုင်းလှန်လှန်ချထီးသွန်းကစားဒီတိုင်းသွန်းကစားလို့မရအောင်ကျင့်ရသေးတာဖုံဖုံလည်းခဏခဏပြောပါတယ်ဖုံဖုံလည်းအကုသို့နဲ့အကျိုးမပေးဘူးလို့ငယ်တုန်းကတော့စိတ်ပြက်တာပေါ့ဒီကစားတာတွေနဲ့အကျိုးမပေးဘူးရှုံးတာပဲရှုံးတာပဲဝိုင်းဖြစ်အောင်သာကစားတာဟိုစောစောကလိုပဲအကုသို့ပဲမှာစိတ်ကပုထုဇဉ်စိတ်ကပျော်လို့တာကစားမိတာနိုင်နာမျိုးတော့ဟုတ်ဒီပတ်တိမရှိပါဘူးအပစံလေးကောင်းပန်းလားကောင်းပန်းလားကျင့်တာအဖေအပြင်သွားတယ်ခရီးသွားတယ်အမေမရှိဘူးဈေးသွားတယ်ဆိုရင်ကျင့်ပြီအဲ့ဒါလေးလူကြီးတွေကြိုက်မှမကြိုက်တာလူကြီးတွေမကြိုက်တဲ့အလုပ်လုပ်ရတာလေတဲ့အရသာရှိတာဟုတ်ဘယ်ရွယ်ဖြစ်ဖြစ်ပါခက်တာပန်ဝတ်ကျင်လက်မခံဘူးလူအတိုင်းဝိုင်းရလက်မခံဘူးဆိုပေမဲ့မလုတ်ဖဲနေလိုက်ကြပါဆိုမနေချင်ကြဘူးဒီစိတ်ကတည်းလုတ်ချင်ကြအဲဖုံမအဲ့ဒါလေးတွေလန်ချင်းလန်ချင်းဘလို့မှကိုမရဘူးပန်းကြီးပဲကြားတယ်တော့ကစားလဲပန်းကိုကင်နဲ့ပတ်စံတော့ကိုကအပိုင်လေးကျင်းလို့ခေါင်းကြအောင်မလုတ်နိုင်ဘူးဆိုသူများကင်နဲ့ပတ်စံဘယ်ရမှာလဲဒါပေမဲ့နောက်ပိုင်းတော့ရသွားတယ်ဖုံမဘာတော့တွေးလိုက်ရတော့ဆိုတော့တယောက်ထဲကျင်းလာအမေမသိအဖေမသိအောင်ကျင်းဟိုတရက်ပင်အရေး क्वे ပြီးကျင်းတာမြောင်မြောင်ကျင်းတယ်မြောင်မြောင်ကျင်းတယ်စဉ်းစားကြည့်တယ်တနေ့ကျင်းတယ်ပန်းနေကြတယ်ခေါင်းကြီးပဲမကြောက်ခေါင်းကြပန်းကြနောက်တနေ့ကျင်းတယ်နောက်တနေ့ကျင်းတယ်ပန်းကြီးကြီးပဲကြောက်ငါဘာလုပ်ရမလဲဒါအချိန်ချင်းထကျင်းရမယ်အလုပ်လားစဉ်းစားကြည့်လိုက်တော့ဘာသွားတွေ့တုံးဆိုတော့အချိန်ချင်းကျင်းတာကတမျိုးခေါင်းကြနောက်ပိုင်းတော့ခေါင်းကြီးပဲကြာလာအချိန်ချင်းကျင်းတာကတမျိုးခေါင်းကြအောင်ကျင်းတာကိုယ့်လက်ကလေးမျက်စိမိတ်ပြီးလှန်လိုက်ဒီလက်စာအတိုင်းလေးပဲမျက်စိမိတ်ပြီးလှန်လိုက်လှန်လိုက်ပန်းကြီးပဲကြာနေတာကိုယ့်လက်စာကဒီအတိုင်းပဲလက်စာဆိုတော့သိပါတယ်ဒီလက်ဒီပုံမှန်ဒီအနေထားဒီအားဒီအတိုင်းတားလေးနဲ့ပဲအမြဲလှုပ်နေတာဒါမြင့်ဒီပန်းကြီးပဲကြာနေတာဟုတ်ငါခေါင်းကြအောင်ဒီလိုကြာကြာကျင်းမယ်အစားငါဘာလုပ်ရမလဲအဲအညာဒီသားကကြီးခဲ့တဲ့သူဆိုအညာပြောနဲ့ပြောရမှာခေါင်းမန်းလန်ကစားတာနဲ့ပတ်သက်ပြီးပြောရင်ခေါင်းမန်းလန်နဲ့အသုံးအနှုန်းနဲ့ပြောရဘာလေးပြောရဆိုလက်ဆာလေးပြောင်းလိုက်ဒီလိုလန်းနေလို့ခေါင်းကြနေဒီနားလေးတပေလောက်တည်းလန်ကြည့်တာထိုင်ရကလေးလန်ကြည့်တယ်မမှီသေးတယ်အဲ့ဒါဒီလိုလန်ကြည့်လိုက်ကိုလက်ဆာလေးနဲ့လန်နေကြအတိုင်းလန်ရင်ပန်းကြီးပဲကြအဲ့တော့ခေါင်းကြအောင်မကျင့်ကျင့်တဲ့နေရာမှာဘာသာလက်ဆာလေးပြောင်းလိုက်လက်ဆက်လေးပြောင်းလိုက်တော့ခေါင်းကြလက်ဆက်လေးပြောင်းလိုက်ဒီလက်ဆက်လေးပဲမှတ်ပြီးပြောင်းတော့ခေါင်းကြီးပဲကြတပေကနေနှစ်ပေအမြင့်မြောက်တယ်ခေါင်းကြီးပဲကြတယ်သုံးပေအမြင့်မြောက်တယ်လေးပေအမြင့်မြောက်တယ်နောက်ဆုံးမတ်တရက်မြောက်တယ်တခါတည်းကစားတဲ့ခါထိုင်ပြီးတော့လည်းမြောက်ရတာရှိတယ်ခေါင်းမက်လန်ရရက်ပြီးတော့လည်းလန်တာရှိလက်ဆက်လေးပြောင်းလိုက်တာဒီဟာကြီးပဲကြလို့ဒီလက်ဆက်လေးနဲ့လုံနေလို့ပန်းကြီးကြလို့ရှုံးရင်လက်ဆက်လေးပြောင်းလိုက်တာနဲ့ခေါင်းကြကောင်းကြအောင်လုပ်တဲ့လက်စာလေးကိုမှတ်မိရင်အချိန်မရွေးကောင်းကြီးပဲလမ်းလို့ရတယ်အဲ့ဒီမှာနေဖုံဖုံနားလည်သွားတယ်ဩလက်စာမပြောင်းမနဲ့အမြဲကျင့်နေပန်းကြီးပဲတောက်လျှောက်ကြာနေမှာအမြဲကြာကြာကျင့်ဖို့ထက်လက်စာပြောင်းဖို့ကအရေးကြီးပါလားလက်စာလေးပြောင်းလိုက်တာနဲ့ပန်းကြနေကြနေကောင်းကြသွားပါလား
ဲ့ဒါလေးသဘောပေါက်သွားတယ်ဘလောက်ထိသဘောပေါက်လာတယ်ဆိုတော့အဲ့ဒီအရွယ်မှာမိမိတို့ပုထုဇဉ်တွေဟာမကောင်းတဲ့စိတ်နဲ့မကောင်းတဲ့အလုပ်ကိုမွေ့လျော်ပါစေအောင်တော့မကောင်းတဲ့အလုပ်လုပ်ရင်းနဲ့ကိုပဲဒီကောင်းပန်းလန်တာမကောင်းတဲ့အလုပ်ပဲဘာသာရေးကလည်းလက်မခံဘူးပတ်ဝန်းကျင်ကလည်းလက်မခံဘူးမိသားစုကလည်းလက်မခံလူအဖွဲ့စည်းကလည်းလက်မခံဘူးလောင်းကစားဒါဖြင့်အဲ့ဒီမှာတင်အတီလေးတိုးသွားတယ်ဒီပုံစံကြီးနဲ့တက်တက်လုံးလှုပ်သွားလို့ပန်းကြီးပဲကျရှုံးမယ်ဆိုလက်စာလေးပြောင်းသွားခေါင်းကျသွားတယ်မပင်မမအောင်လက်စာပြောင်းအဲ့မှာတင်ဖုံဖုံစဉ်းစားတယ်ငါဘဝကိုတသက်တာလုံးဒီလူကစားຫນွေရသည်ចောင်းပည့်ရဲ့ဒီလူကစားတဲ့ဘဝနဲ့ပန်းကြပြီဘဝကိုအရှုံးခံမှာလားဟိုကလက်စာပြောင်းတယ်လို့ငါစိတ်ဆာလीတော့ပြောင်းရတော့မယ်ကလေးဖြစ်ပြီးတော့ကလေးကစားတဲ့ဝါသနာပါပြီးအများမကြိုက်လူကြီးမကြိုက်မိဘမကြိုက်တဲ့ဟာကိုခိုးလို့ရကနေပြီးတော့ငါစိတ်ဆာပြောင်းရတော့မယ်ကစားတဲ့တော့နိုင်အောင်လက်စာပြောင်းရင်စိတ်ဆာလေးပြောင်းလိုက်တာနဲ့ဘလောက်ဘဝကြီးကိုနိုင်သွားမလဲအဲ့ဒီအသည့်လေးဝင်လာဖုံဘဝဒုတက်လာတာအဲ့ဒီစိတ်ဆာလေးပြောင်းလိုက်တာကလေးဖြစ်ပြီးမယ်ကလေးစိတ်မမွေးချင်တော့ဒီခေတ်ဒီကဆိုဂိင်းကစားကြတာမင်းဒါပပသမိန်ရမတိမနောပဲအပျော်ဘက်ကိုမွေ့လျော်သွားအခဏတစ်ဖြုတ်လောက်ဆိုမဆိုးပါဘူးဆိုလှုပ်ပါလှုပ်ပါဖုံဖုံတော့ကတော့ဟိုလူငယ်လူရွယ်လူလက်လူကြီးကလေးတွေကိုပို့ချစ်လို့လားမသိဘူးကလေးတွေဂိင်းကစားတာကိုတဘောကြခွင့်ပြုတယ်ကိုယ်တိုင်လည်းကစားခဲ့တာပဲကိုယ်ငယ်တုန်းကဂိင်းမရှိလို့ဂိင်းရှိရင်ဂိင်းပဲကစားမှာဒါပေမဲ့အဲ့ကစားရင်းနဲ့ကိုယ်ဘာအသိတိုးတယ်အားဖမှုစေကိနာသူသားတွေသမီးတွေဂိမ်းဆော်လုံးအာကြီးလို့တားမလားဆိုသူကပေးကစားနေတယ်အဲ့လိုမဟုတ်အဲ့လိုမဟုတ်သူတို့လေးတွေမကစားနဲ့လေတားမရအောင်ဒီအွယ်ဒီကိစ္စဒီလိုလှုပ်တတ်တယ်ဆိုရင်ဒီအွယ်မှာဒီလိုပျော်ထက်ရင်ပျော်တာကိုအပြစ်မဟုတ်ဘူးအဲ့ဒီထဲမှာဘာအသိတိုးသလဲဘာအသိဉာဏ်လေးကိုမှရလာသလဲဒါလေးရစေချင်တာလက်စာလေးပြောင်းလိုက်တာနဲ့အိုးရှုံးနေရနေပြီးတော့ပန်းကြရန်ကနေကောင်းရသွားတယ်နိုင်သွားတယ်ဆိုကိုဘဝကိုကိုစိတ်ဆမပြောင်းနိုင်ဘူးလားဒါတွေပဲလှုပ်ပြီးတော့တသက်လုံးပန်းကြအရှုံးပေးရတော့မှလားဘဝကြီးရှိတယ်နော်တချို့လုံးစိတ်တချို့စိတ်တက်မပြောင်းနိုင်မင်းနဲ့ကွန်စားတယ်စိတ်လေးတောက်တယ်အရက်တောက်တယ်ဂိမ်းကစားတယ်ဘာလှုပ်တယ်ညာလှုပ်တယ်အိုးကိုစိတ်ကိုမပြောင်းနိုင်တော့ဘူးစိတ်ကပုံသေးသွားပြီပန်းကြီးပဲကြပြီးရှုံးနေတာအဖေလည်းမကြိုက်ဘူးအမေလည်းမကြိုက်ဘူးအဖိုးဘွားတွေလည်းမကြိုက်ဘူးနောက်ဆုံးသားဆိုရင်သမီးကြီးသားအတော်မကြိုက်သမီးဆိုရင်လည်းသားကြီးသားအတော်မကြိုက်ဘဝလက်တွဲမဲ့သူတွေကလက်မတွဲတော့အောင်ထိကိုယ်ကပန်းကြပြီးအရှုံးပေးနေရတာလေအများကြီးအဲ့ဒါစိတ်အလိုလိုက်လို့ပန်းကြီးပဲကြတယ်ဆိုတာလက်ဆာရဒီပန်းကြနေတာပုံသေးကြီးဖြစ်သွားပြီမပြင်ရတော့ဘူးပြင်လိုက်ရင်လွယ်လွယ်လေးလက်ဆာလေးပြောင်းတယ်လို့စိတ်ဆာလေးပြောင်းလိုက်တရားနေပင်မှာလေဒီလိုအားထုတ်တဲ့ဒီလိုဖြစ်နေတဲ့ဘာမှမထူကြဘူးဆိုရင်ဒီထက်ကထက်ကကျင့်ဖို့ထဲစိတ်ဆာလေးပြောင်းလိုက်ဖို့ပဲလို့တရားနေပင်မှာလေဒီလိုပြောတယ်အသိဉာဏ်မရှိတဲ့စိတ်ကိုအသိဉာဏ်ရှိတဲ့စိတ်ကလေးပြောင်းဖို့သတိဉာဏ်မရှိတဲ့စိတ်ကိုသတိဉာဏ်ရှိတဲ့စိတ်ကလေးပြောင်းဖို့ဒါလေးပါပဲဘုံဘုံဘဝမှာဖြောင်းလာတယ်ဆိုတာအဲ့ဒီစိတ်ဆာလေးပြောင်းလိုက်တာခေါင်းပန်းလက်နဲ့ကစားတဲ့နီးမှာတော့မှလက်ဆာလေးပြောင်းလိုက်ရုံနဲ့ခေါင်းကြီးကျကိုနိုင်နေဆိုရင်ဘဝတစ်ခုလုံးအတွက်ကိုဘာလို့စိတ်ဆာမပြောင်းနိုင်ရမှာအသိဉာဏ်မရှိရကနေရှိအောင်ကြိုးစားလိုက်စမ်းပါသတိဉာဏ်မရှိရကနေရှိအောင်ကြိုးစားလိုက်စမ်းပါပြင်းနေရကနေပြီးတော့ကြိုးစားလိုက်ကြစမ်းပါမပြင်းအောင်အဲ့ဒါဘဝဖြောင်းချောင်းဖုံဖုံအတွက်ကတော့အဲ့ဒါဘဝဖြောင်းချောင်းပဲဩဒီလိုຫນွေရသည်မှာမှတ်မိသည်စာမပွဲတွေပြီးကိုရကိုရမှာကိုတလေးထုံးစံနဲ့ကစားခဲ့ကြအခုလည်းသားတွေသမီးတွေခိန်းကစားကြမှာကစားတာကိုမကစားနေလို့မပြောနိုင်ပုထုဇဉ်စိတ်ကမကောင်းတာမှမွေ့လျော်တာဒါပေမဲ့ကစားရင်းနဲ့ကိုဘာအသည့်တိုးလဲကိုဘဝဖြောင်းအောင်ဘာများရလိုက်တယ်လဲလက်စာလေးပြောင်းလိုက်ပါနိုင်ပါတယ်စိတ်ဆလေးပြောင်းလိုက်ပါနိုင်ပါတယ်အသိဉာဏ်လေးသွင်းလိုက်ကြပါပတ်ဝန်းကျင်လက်မခံတဲ့အလုပ်တွေလုပ်နေလို့အရှုံးကြီးရှုံးနေရတယ်စိတ်ဆလေးပြောင်းလိုက်ရင်လှုပ်ချင်စိတ်ကိုမရှိတော့ပါဘူးအဲအဲ့ဒါဒီကိုနားလဲပါတဘောပေါက်ပါလို့ဘာသူပြောပြရမှန်းမသိကိုဟာကိုသဘောပေါက်နားလေလို့စိတ်ဆပြောင်းပြီးဘဝဖြောင်းခဲ့တယ်ကိုဘဝဖြောင်းတယ်လို့အများလဲဖြောင်းအောင်လက်စာတွေပြောင်းကြပါစိတ်ဆတွေပြောင်းကြပါအသိဉာဏ်လေးတွေရှိကြပါအဲ့ဒါမှလည်းဘဝဖြောင်းတယ်ဖြောင်းလို့ရခီးရောက်
အောင်မြင်နိုင်ပါတယ်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း